န်ကိုရီးယားသမ္မတရွှေခေါက်ပွဲကျင်းပပုံရှပိုင်းအလုံးမှာမြောက်ကိုရီးယားကတနေ့အတွင်းသူ့ရဲ့၉ချိန်မြောက်ပဲထိန်ထုံးချီကိုမက်လ၅ရက်မှာကိုရီးယားကျွန်းဆွယ်အရှိတ်ပင်လယ်ပြင်ထဲကိုဆန်းသက်ပစ်လွတ်ခဲ့တယ်လို့ရိုက်တာသတင်းအရသိရပါဗျ။လာမယ့်လတွေအတွင်းအကြီးစားလက်နက်တွေမြောက်ကိုရီးယားဆန်းသက်လာမှာကိုစိုးရိမ်နေကြတဲ့အမေရိကန်တောင်ကိုရီးယားနဲ့ဂျပန်အစိုးရတွေကအခုပဲထိန်ထုံးချီပစ်လွတ်တဲ့အပေါ်ရှုံချအဖြစ်တင်ခဲ့ကြပါဗျ။နျူကလ িয়ার ရေဆွေးနွေးပွဲတွေရပ်တန့်သွားပြီးတဲ့နောက်အခု၂ဆန်းပိုင်းဇန်နဝါရီလမှာမြောက်ကိုရီးယားဟာဒုံးကျည်ဆန်းသက်ပစ်လွတ်မှုတွေကိုစံချိန်တင်အရေးအတွက်ထိတွန်းမြင့်ပြုလုပ်ခဲ့ပြီးတော့ဖေဖော်ဝါရီလမှာခေတ္တရန်နာခဲ့ပေမဲ့လည်းလကုံပိုင်းဖေဖော်ဝါရီ29ရက်မှာအလားတူဆန်းသက်မှုတွေပြန်လည်စတင်ခဲ့ပါတယ်။ဒါပြင်မြောက်ကိုရီးယားဟာမကြာမီကာလအတွင်းထောက်လန်းရေးဂျိုဒူလွတ်တင်ဖို့ပြင်ဆင်နေပုံရပြီးတော့နျူကလ িয়ার ဒါမှမဟုတ်တိုက်ချင်းပစ်ဒုံးကျည် ICBMS ကိုလည်း2019ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ပြန်လည်ဆန်းသက်လာမယ်လို့လည်းခန့်မှန်းရပါတယ်။မြောက်ကိုရီးယားကသူ့ရဲ့ဒုံးကျည်ပစ်လွတ်မှုနည်းပညာကိုတိတိတသာအရှိန်မြင့်နေတဲ့အတွက်ကျွန်တော်တို့နိုင်ငံနဲ့အင်းကြီးဒေတာတွေကလစ်လျူရှုထားလို့မရပါဘူးဆိုပြီးတော့လဲဂျပန်ကာကွယ်ရေးဝန်ကြီးနိုဘူအိုကီရှိကအခုနောက်ဆုံးပြစ်လို့ဆန်းသက်မှုအပြီးမှာပြောကြားခဲ့တာပါမက်ရှလာကိုရဲ့သမ္မတရွေးကောက်ပွဲမတိုင်ခင်မဲပေးနေကြပြီးဖြစ်တဲ့တောင်ကိုရီးယားနိုင်ငံမှာတော့အမျိုးသားလူကြုံရေးကောင်စီ NSC ကမြောက်ကိုရီးယားရဲ့ထူးခြားသောပယ်ထိန်ဒုံးကျည်တွေအချင်းချင်းပြစ်လို့နှင်ကြီးအပေါ်ကိုရီးယားကျွန်းဆွယ်ငင်းချင်းရင်းနဲ့တည်ငြိမ်ရေးကိုချင်းချောက်ချင်းအဖြစ်ရှုံချခဲ့ပါတယ်ရှင်ပြောင်းနေပေါင်ဂျီရီဒေတာတို့မှာတော့နျူကလ িয়ার လက်နက်ဆန်းသက်တဲ့အရေးတို့အပါအဝင်မြောက်ကိုရီးယားရဲ့ဒုံးကျည်နဲ့အနည်းမျိုးဆိုင်ရာအဆောက်အုံတွေအခြေအနေကိုပုံမှန်အနီးကပ်စောင့်ကြည့်သွားမှာဖြစ်ကြောင်း NSC ကဆက်လက်ပြောကြားခဲ့တယ်လို့လည်းတကိုရီးယားသမ္မတအင်ဒိုရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။မြောက်ကိုရီးယားအခြေအနေကိုအကဲခတ်စောင့်ကြည့်နေတဲ့အမေရိကန်အခြေစိုက်38 knot စီမံကိန်းအဖွဲ့ကတော့ပျုံယန်ဟာရှင်ပြောင်းဒေတာမှာနျူကလ িয়ার လက်နက်ထုတ်လုပ်ရေးအပြည့်အဝလှုပ်ဆောင်နေကြောင်းထိနိုင်ခြေရှိတဲ့နျူကလ িয়ার လက်နက်တွေအတွက်လောင်စာရီနဲ့စစ်ရုံတွေတိုးချဲ့နေကြောင်းပြောကြားခဲ့ပါတယ်။ပေါင်ဂျီရီဒေတာမှရှိတဲ့စစ်ရုံကိုတော့2018ခုနှစ်မှာ New Lenet စမ်းသပ်မှုဆိုင်ငံမယ်လို့မြောက်ကိုရီးယားကညာပြီးခရက်ကပိတ်ထားတာဟာကြားမြင်ပြီးဖြစ်ပါတယ်။အခုအတွင်းအဲ့ဒီဒေတာအနီမှာအသေးစားငလျင်တွေစက်တိုက်လုတ်ကတ်ခဲ့ရမှာတောင်ကိုရီးယားပညာရှင်တွေက2018ခုနှစ်တုန်းကနောက်ဆုံးနဲ့အကြီးဆုံးနျူကလ িয়ার စမ်းသပ်မှုကြောင့်ဘူမိဗေဒပိုင်းဆိုင်ရာတက်ရောက်မှုဖြစ်တယ်လို့လည်းမိမောင်းထုတ်ပြခဲ့ပါတယ်။